ဧပြီတည့်ရဂျာဖြတ်ရွေးကောက်ပွဲမှာမဲမတမာမှုတွေရှိခဲ့တဲ့အတွက်လေကူးမျိုးသူမျိုးသားတွေကရွေးကောက်ပွဲကော်မရှင်ကိုတင်ပြခဲ့ပေမဲ့သုံးတရာလိုက်လံဖြည့်ရှင်းမှုမျိုးမပေးခဲ့တဲ့အတွက်စံနာမဲမပေးရတဲ့ပြည်သူတွေကမကြေမနက်ဖြစ်နေကြပါတယ်။တကောင်စင်းရလည်းဖောင်ကြီးပဲ။ဟုတ်ပြီ။အခုမဲထဲရင်ကြတော့အတော်ကြီးမထဲရဘူး။အခုသူတို့ကြန့်ခိုင်ရင်မဲအတော်ကြီးကိုဒေါက်တာအောင်မြတ်သူကိုလာပေးတယ်။ဒေါ်ကြီးကပြောလိုက်တယ်လေ။ပုံမလင်းလင်းပြောလို့ရတယ်ဆိုတော့တို့ကမထဲဘူးလားအဲ့ဒေါက်တာအောင်မြတ်သူပြန်ထုတ်ပါလို့လေကူးမျိုးနယ်မဲဆန္ဒနယ်အတွင်းမဲယုံပေါင်း120ကျော်မဲဆန္ဒပေးပိုင်ခွင့်ရှိသူပေါင်း33,000ကျော်ရှိတယ်လို့သိရှိရပြီးမဲဆန္ဒရှင်ပြည်သူတွေကမဲပေးနိုင်ဖို့အတွက်မနက်6နာရီကတည်းကလာရောက်စောင့်ဆိုင်ခဲ့ကြပါတယ်လူဆယ်ရောင်းတော့တဲ့လေကူးမျိုးနယ်အတွင်းမဲစင်းတွေထဲမှာတိုက်ဆုံသူတွေရဲ့နာမည်တွေပါနေတာမဲပေးဝင်ရှိရတဲ့မဲစင်းတဲ့နာမည်တွေပါမလာတာစတဲ့မဲမတမာမှုတွေရှိတယ်လို့ဆိုပါတယ်ဒီမဲစင်းလာကောက်တဲ့အခါကျတော့ဆိန်မှုလုတဲ့လူကနေပြီးတော့ကျွန်တော်ကိုသူကမဲစင်းဥကြောင့်ကြီးရဲ့မဲစင်းကောက်ပေးစမ်းမှာဆိုတော့ကျွန်တော်တို့ရက်ကွက်မှာရှိတဲ့လူကို16နဲ့ကနေ16နဲ့အထက်လူကိုကျွန်တော်ကတန်းစီပြီးတော့ကျွန်တော်ကောက်ပေးတယ်ကောက်ပြီးတော့ဟိုပထမတစ်ကြိမ်တော့လည်းအဲ့လိုကောက်ပေးလို့မဲထဲရနော်အခုဒီဒီရင်ရဲ့ကောက်ပေးတော့ဟိုမဲထက်ကနေလဲကြကြမနေ့ကကပ်ပြားလေးတွေဟိုဥစ္စာမဲနဘက်ဥစ္စာလေးတွေလာပေးတဲ့အခါကျတော့ဟိုဥစ္စာပေါ့ဆိန်မှုလင်မယားနှစ်ယောက်တည်းပါပြီးကြံတဲ့လူကဒီထက်ကနာမည်ကလူကကြံတဲ့လူကမပါဘူးတစ်နှစ်ယောက်ကြံတယ်ကျန်းကန်ဖွံ့ဖြိုးရေးပါတီဝင်တွေကလည်းမဲယုံချို့မှာကျန်းဖို့ပါတီကိုအမှန်ချစ်ထားတဲ့စာရွက်တွေကိုမဲပေးမဲ့ပြည်သူတွေကိုလိုက်လံဝင်ကပေးခဲ့တယ်လို့ဆိုပါတယ်။အဲသူတို့ကခုနကလူခက်ပိုင်းလေးနဲ့အဲ့ဒါနဲ့ကျွန်တော်တို့ဆွဲယူသိမ့်လိုက်တယ်။ဆွဲယူပြီးသိမ့်လိုက်တယ်။အဲဒီဒီဟာမျိုးပေါ့ကျန်းကန်ရေးကျန်းကန်ရေးတိုင်းပဲထည့်ရမယ်ပေါ့။ဒီပုံစံလေးပေါ့။ဒီပုံစံဒီဒီဒီဇိုင်းလေးပေါ့။ဒါကသူတို့မလုပ်သေးဘူး။အဲ့ဒါဒီကျွန်တော်ကအဲ့ဒါနဲ့ဒါကိုဖျဲပြီးပြီးတော့သူတို့ကျွန်တော်စာရွက်ဖြူလေးနဲ့စီလီယံနံပါတ်ပြန်ထိုးပေးလိုက်တယ်ကျွန်တော်ဒါယူမသွားနဲ့ခင်ဗျားတို့အတွက်အနေရရှိတယ်ဆိုပြီးတော့အကုန်သိမ်းထားလိုက်တယ်လေကူးမျိုးနယ်အတွင်းဖွဲ့ချုပ်ဝင်တွေကအခုလိုမဲပေးခွင့်မရတဲ့ပြည်သူတွေကိုကူညီပြီးအကြံဉာဏ်ပေးခဲ့ကြပါတယ်အဲ့ဒါရာယီမပေါ်နေလိမ့်ကြီးလေအဲ2010တော့2010တော့ထဲတာဟုတ်တယ်ဟုတ်တယ်အဲ့ဒါနဲ့သွားအဲ့ဒါနဲ့မထဲရတယ်အဲ့ဒါနဲ့ထဲရတယ်ရာယီမပေါ်နေမရပါဘူးတဲ့လုံးနဲ့ပြန်မှာကျွန်တော်ဒီပါတီဝင်တွေပါတီဝင်တွေကနံပါတ်ရပါဘူးနံပါတ်နံပါတ်ဖြောက်နေတာနံပါတ်ဖြောက်ဖြစ်ထားတယ်ဘူးဘူးရေမကုတ်ဘူးနံပါတ်ဖယ်တာဟုတ်နော်ပါခဲ့ခဲ့ကြည့်မကောင်းရဘူးသူတို့မှာဟုတ်ဟုတ်နံပါတ်မပါလို့လက်ထဲပိုင်ကစီဘူးဟုတ်လားအားလုံးဖျားကုန်တာအကျိုးကပ်လာနိုင်ငံတော်ကဖွင့်ပြထားတဲ့အင်တာဗျူးစရာဟုတ်ပါဘူးဒီလိုမဲမတမာမှုတွေရှိနေတဲ့ကြားကမဲဆန္ဒရှင်ပြည်သူတွေကတခဲနဲ့မျိုးသားဒီမိုကရေစီအဖွဲ့ချုပ်ကိုထောက်ခံဆန္ဒမဲပေးခဲ့ကြပါတယ်။မဲကတော့ဒီမှာဒီဦးနည်းနဲ့ပဲထည့်ခဲ့။ဟဲ့ဘယ်နည်းနဲ့လဲ။ဟာလေခေါတားလေ။ဟောခေါတားလေ။ကျွန်တော်တို့လည်းပြောလို့မရဘူးပြည်လေ။တောင်းတယ်တောင်းတယ်။ဟဲ့ပါတီဦးမြတ်မဲထည့်ခဲ့တယ်လေ။နော်အားနဲ့ဒီလေ။ဟုတ်ဟုတ်လေကူးမျိုးနယ်နိုင်ရပြည်သူ့လွှတ်တော်ကိုယ်စားလှယ်ဦးဖြိုးမင်းသိန်းကသူ့ကိုမဲပေးခဲ့ကြတဲ့လေကူးမျိုးနယ်ပြည်သူတွေကိုအထူးကျေးဇူးတင်တယ်လို့ဆိုပါတယ်။လေကူးမျိုးနယ်မှာရှိတဲ့ပြည်သူလူထုတွေအားလုံးနဲ့ကျွန်တော်ကိုထောက်ခံတဲ့အတွက်ကျွန်တော်ကျေးဇူးတင်တယ်။ပြည်သူလူထုနဲ့အတူဒီမိုကရေစီပန်းနိုင်ကိုရောက်တဲ့အထိကျွန်တော်တို့လေကူးဟာဆက်လက်ကြိုးစားသွားမှာပါလို့ကျွန်တော်ပြောချင်ပါတယ်။အခုချိန်မှာမျိုးသားဒီမိုကရေစီဖွဲ့ချုပ်ကဝင်ရောက်ရှစ်ပြိုင်ခဲ့တဲ့မဲဆန္ဒနယ်44နေရာလုံးနိုင်ရရှိသွားပြီလို့သတင်းတွေထွက်ပေါ်နေပေမဲ့ဒီနေ့ညနေမှာတော့ရွေးကောက်ပွဲကော်မရှင်ကဒေါအောင်ဆန်းစုကြည်အပါအဝင်ဒီချုပ်ကိုယ်စားလှယ်40ဦးရဲ့နာမည်ကိုပဲထုတ်ပေါ်ကြေညာခဲ့ပါတယ်ခင်ဗျာ။